ဝေတိုင်းဒေသကြီးပကုတ်ကူခရိုင်မြိုင်မြို့နယ်ပြန်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနရုံးမြန်နဒီစင်နာခမ်းမမှာလူငယ်နဲ့ဇာတိမှန်အသိပညာပေးတော့ရှို့ကိုအော်တိုဘာလ29ရက်နေ့နေ့လယ်7:00အချိန်ကပြုလုပ်ခဲ့ပါတယ်။အဆိုပါတော့ရှို့မှာမြိုင်မြို့နယ်ပြန်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနရုံးမှဒုတိယဦးစီးမှုဒေါ်ရင်ထွန်းနဲ့ဒေါ်ချူချူစောင်းတို့ကလူငယ်နဲ့ဇာတိမှန်အကြောင်းမြန်မာတို့ရဲ့ဇာတိမှန်အကြောင်းတို့ကိုအခုလိုဆွေးနွေးခဲ့ကြပါတယ်။အမမင်္ဂလာပါရှင်မင်္ဂလာပါညီမလေးဟုတ်ကဲ့ပါအမပထမဆုံးအနေနဲ့ပေါ့နော်ဒီလူငယ်နဲ့ဇာတိမှန်အကြောင်းလေးကိုအများသိအောင်ပြောပြပေးစီချင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒီလူငယ်နဲ့ဇာတိမှန်ဆိုတာကတော့ယနေ့လူငယ်နာဝယ်လူကြီးဆိုတဲ့အတိုင်းယနေ့အကြောင်းသားလူငယ်များဟာနောက်တစ်ချိန်မှာနိုင်ငံကိုအုပ်ချုပ်ရမယ်သာကောင်းရတနာများပဲဖြစ်ပါတယ်နောက်တစ်ချိန်မှာနိုင်ငံကိုအုပ်ချုပ်ရမယ့်သူများဟာဒီဇာတိမန်ဆိုတဲ့မျိုးချစ်စိတ်သာမရှိခဲ့လို့ရှိရင်ပေါ့နော်နိုင်ငံတစ်ခုလုံးဟာပြတ်သုံးပြီးလူမျိုးပါပြုံးတဲ့အထိအနေရကြီးလာပါလေရှင်။ဒါကြောင့်လူငယ်တွေမှာဇာတိမန်မျိုးချစ်စိတ်ထက်သန်ရန်လိုအပ်ပါလေရှင်။ဒီမြမလူလက်ရေးဆုံးရှုံးပြီးတော့တိုင်းတစ်ပါးရဲ့အုပ်ချုပ်မှုအောက်မှာရောက်နေချိန်မှာတော့မြမတို့ရဲ့မျိုးဇာတိမန်ကိုတိုင်းတစ်ပါးသားတွေကနေနီးမျိုးမျိုးနဲ့ချိုးနိုင်ခဲ့ကြပါတယ်ဒီတစ်မျိုးသားလုံးသူ့ကျွင်ဖြစ်ပြီးတော့နင်းပြဘဝကိုရောက်နေတဲ့အချိန်မှာတော့ဒီလွတ်လပ်ရေးအတွက်မြမတွေဟာဆိုလို့ရှိရင်ဇာတိမန်ဟာမျိုးချစ်စိတ်တဲ့ဇာတိမန်ဟာရှင်သန်နေမြဲပဲဖြစ်ပါလိမ့်ရှင်ဟုတ်ကဲ့ပါနောက်တစ်ချက်အနေနဲ့ပေါ့နော်ဒီမြမတို့ရဲ့ဇာတိမန်အကြောင်းလေးကိုလည်းပြောပြပေးပါဦးရှင်ဟုတ်ဟုတ်ကဲ့ပါရှင်ဒီကျမတို့မြန်မာတွေရဲ့ဇာတိမန်ဟာဆိုလို့ရှိရင်မျိုးနွယ်ကိုဆွဲပြီးတော့မျိုးဆက်ကိုအကြောင်းပြုပြီးတော့စိတ်နေစိတ်ထားမြန်မာချင်းဟာမြန်မာတို့ရဲ့ဇာတိမန်ပါပဲရှင်ဒီဇာတိမန်ကိုခြေပြုပြီးတော့တိုင်းတစ်ပါးကိုအထင်မကြီးလိုသောစိတ်မြန်မာရိုးရာအစဉ်လာရင်ကျေးမှုကိုမပြောင်းမကွယ်လိုသောစိတ်နေဟာဆိုလို့ရှိရင်ဒီဇာတိမန်မျိုးချစ်စိတ်ကဆိုလို့ရှိရင်ပုံမဖြစ်ထွန်းလာပါတယ်မြမတို့ရဲ့ပြင်းပြသောဇာတိမန်ဟာဆိုလို့ရှိရင်နေချဲတွေကိုဒူးမထောက်လက်မမြောက်ကြောင်သိစေခဲ့ပါတယ်ရှင်မြမတွေဟာဆိုလို့ရှိရင်ကျွန်နိုင်ငံကျွန်လူမျိုးမဖြစ်ရချင်းဖြစ်ရချင်းထဲပေါ့နော်သိရချင်းကမြက်ပါတယ်ဆိုတဲ့ဇာတိမန်နဲ့လွတ်လပ်ရေးကိုလွတ်လပ်ရေးအတွက်အသက်တွေပေးဆက်ပြီးတော့တိုက်ပွဲဝင်ခဲ့ကြတာကတော့ဒီဇာတိမန်ကြောင့်ဖြစ်ပါတယ်ရှင်ဒီလွတ်လပ်ရေးပန်းကြီးကိုပေါ့နော်မြန်မာပြည်တဝန်းလုံးစင်မြဲနိုင်ခြင်းဟာလည်းမြန်မာမျိုးချစ်စိတ်ရှိသူတို့ရဲ့ဇာတိမန်ကြောင့်ပဲဖြစ်ပါလေရှင်ဒီသတင်းကိုမြန်မြုပ်နယ်ပြန်ဆက်ကပေးပို့တာဖြစ်ပါတယ်